အားလုံးပဲမင်္ဂလာပါလင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတော့ခုတင်ဆက်ပေးမှာကတော့အင်္ဂလိပ်မြန်မာစစ်ပွဲနာမည်ကျော်ဝတီးကန်တိုက်ပွဲအကြောင်းပဲဖြစ်ပါခင်ဗျာဘာဘန်ဒူလက်ကြာဆုံးပြီးနိုင်ရန်ကုန်ဒနုဗျူစစ်ပွဲများတွင်ရှုံးနေခဲ့တော့လေမြန်မာမင်းနဲ့လွတ်တော်တို့တစ်ဖက်သက်တောင်းဆိုခြင်းများကြောင့်အင်္ဂလိပ်တို့နဲ့စစ်ပြင်းကြီးစာချုပ်ချုပ်ဆိုခြင်းကိုစဉ်းစားခြင်းမပြုခဲ့ကြပါဘူးဒါကြောင့်အင်္ဂလိပ်တို့သည်မာရိုအထက်မှန်တိုက်ခိုက်ရန်ထက်မှန်အင်အားစုဆောင်းခဲ့ပါတယ်မော်ရိုဘတ်ကလည်းအင်္ဂလိပ်တို့ကပြန်လည်တိုက်ခိုက်ရန်စီရေးပြင်ဆင်မှုများနဲ့စီလုံးရင်းလှုပ်ရှားမှုများကိုအင်တိုင်းအားတိုင်းကြိုးစားလှုပ်ဆောင်ခဲ့ကြပါတယ်။ဒီအတွက်စစ်တီများတဘကပြည်သူများတိုင်းသားလူမျိုးစုများလည်းလက်တွဲပါဝင်လာကြပါတယ်။1825ခုနှစ်တွင်ဘင်းညီရောပုံမူဒွာယာဝတီမင်းသားတို့ဦးစီးသောတပ်ကြီးသည်အင်္ဂလိပ်တို့ကခုခံရန်ပီယော်ရီမြကန်းဒီဇလုံမြို့တွင်တပ်ဆွဲနားလိုက်ပါတယ်။အင်္ဂလိပ်တို့နှင့်ထပ်မံဆွေးနွေးတော်လဲပိုရီတိုးကတောင်းဆိုလာသည့်အတွက်စီနီဘွယ်ပြတ်ခဲ့ရပါတယ်စီနီဘွယ်ပြတ်သည့်နေ့အင်္ဂလိပ်တို့သည်ပြည်မြို့ဝတီးကန်ဒေသကိုတိုက်ခိုက်ရန်ဆုံးဖြတ်လိုက်ကြပါတယ်အကြောင်းပါမြန်မာတို့၏ဝတီးကန်စစ်ကြောင်းသည်ပြည်မြို့ကိုနောက်ပိုင်းပါဝင်တိုက်နိုင်ပြီးအင်္ဂလိပ်တို့၏ရန်ကုန်နှင့်ဆက်သွယ်ရေးလမ်းကြောင်းကိုဖျက်တောက်နိုင်ပြီးဗကုနယ်အတွင်းရှိမြန်မာတပ်များကိုတက်ကူပေးဖို့နိုင်ခြင်းစသည့်အကြောင်းများကြောင့်ဖြစ်ပါတယ်ဝတီးကန်ဒေသရှိမြန်မာတပ်တွင်ဦးစီးကုတ်ကဲသူမှာဗိုလ်ချုပ်မဟာနေမျိုးဖြစ်ပြီးစစ်တင်အင်အား1000ကျော်ခန့်ရှိပါတယ်။ဒီမှာတက်မကြီးပင်ရှမ်းစော်ဝါတက်နေရှမ်းမျိုးပြီးတက်များလဲပါဝင်ကြပါတယ်။အင်္ဂလိပ်တို့ဘက်မှဘူးတိုက်ခိုက်ရေးတွေ့ကြုံများစွာရှိသောဗိုလ်မှူးကြီးမဒူဝေါဦးဆောင်ပြီးဝတီးကန်ကိုညှက်၍တိုက်ရင်စစ်ကြောင်း3ကြောင်းခွဲချီတက်လာခဲ့ပါတယ်။ဒီချိန်ထဲ3နေရာမှာညှက်တိုက်ရင်ခုခံနိုင်စရာအကြောင်းမရှိဘူးထင်ခဲ့ကြခြင်းဖြစ်ပါတယ်။ထို့တဲ့3တက်အပြင်ဒူဝေါဘကအကူအညီပေးတိုင်ရင်တရင်တရင်ကိုပြည်နှင့်ဝတီးကန်ကြားတွင်တက်ဆွဲထားစီပါတယ်။ဘိုဂျိုမဟာနေမျိုးသည်ဝတီးကန်တွင်အသင့်အနေထားပြင်ထားပြီးနဝင်းချောင်းဘက်မှခြေတက်လာသောအင်္ဂလိပ်တပ်ရင်းကိုဂလန်ခုလက်မှတ်ပြီးမြဝတ်တက်အချို့အားဖျက်တိုက်စေခဲ့ပါသည်ထို့တက်ကစင်ကလေးရဖြစ်သွားခြင်းမူလကအင်္ဂလိပ်ကိုကြံစီထားခဲ့သောချိန်နဲ့ဒပြိုင်နဲ့တိုက်ရင်အစီအစဉ်မှာပြတ်သွားခဲ့ရပါသည်ခန်တက်ရဲ့အရှိဘက်မှဝင်တိုက်သောဘုံမူကြီးအီဗန်တက်သည်မြမာတို့၏ပြစ်ကွင်းနယ်မြေထဲရောက်သည့်အခါမြဝတ်တက်ဘက်မှပြစ်ခဲ့သည့်အမြောက်တံတနတ်တံများကိုခံနေရပါသည်အချိန်ကြာလာသည့်နေ့မြကြဆုံးပူများပြားလာတဲ့ဖြင့်ဘုံမူကြီးအီဗန်တက်ပြန်ဆုတ်သွားခဲ့ရပါတယ်ဘုံမူကြီးမက်ဒိုဝေါ်ဒီလည်းခန့်တဲ့အနည်းလိုရောက်ရင်တက်ခွဲ6တက်ကိုတောင်ပန်ဖြစ်ကတိုက်ခိုက်စီပြန်ပါတယ်ခဏကြာရင်ထိုတက်ခွဲ6တက်ဒီလည်းအမြောက်တံခံရပြီးဥဆောင်သူဘိုကြီးကွိုင်လည်းဒဏ်ရာများစွာရရှိသွားခြင်းပြန်ဆုတ်လာရပြန်ပါတယ်ဆက်ပါမှာညက်တိုက်နေသောအင်္ဂလိပ်တပ်များမြဝတ်တပ်များကကြက်ကြံခံနေဖြင့်ဘုံမူကြီးမက်ဒိုဝေါ်ဒီကွဲတိုင်းကျော်ဂရင်နေဒီယာတက်ခွဲကိုတိုက်စီပြန်ပါတယ်OS ဥဆောင်သော Grenadier တပ်ခွဲသည်ခံတဲ့အနည်းရောက်သည်နှင့်အမြောင်များဖြင့် Region ပစ်ကတ်ခြင်းကိုခံရပြီးချက်ချင်းနောက်သို့ပြန်ဆုတ်သွားရပါတယ်။ဆက်လက်တိုက်ခိုက်ပြန်ရန်တပ်မကိုဥဆောင်သူဂိုမူကြီးမက်ဒိုဝေါ်မှဥကောင်းကိုကြည်ဆံမှန်၍နေရာရင်းပြင်ပွဲချင်းပြီးကြာဆုံးသွားခဲ့ပါတယ်။ဂျန်ကောင်းဆောင်များမှလည်းဒဏ်ရာရသူကြာဆုံးသူကြာဆုံးကုန်သည့်ဖြစ်အင်္ဂလိပ်တပ်များအလင်းမြန်ပြန်ဆုတ်ကုန်ကြပါတယ်။ဆုတ်ခွာရကိုမြန်မာမြစ်တပ်များလိုက်လံတိုက်ခိုက်ပြင်းထက်မှန်ကြာဆုံးကုန်ကြပြန်ပါတယ်။ကြာဆုံးပြီးတပ်သားအလောင်းများကိုပင်ပြန်မကောက်နိုင်တော့မြမတပ်များကပြည်မျိုးနှင့်ကိုးမိုင်ကွာချောင်းတူရောက်သည့်အထိလိုက်လံတိုက်ခိုက်ခဲ့ကြပါတယ်။ဒုတိုက်ပွဲတွင်အင်္ဂလိပ်ဘက်မှဗိုလ်မှူးကြီးမက်ဒိုဝေါ်အပါအဝင်ရရှိ၄ဦးကြာဆုံးတပ်သား50တယောက်ပျောက်ဆုံးတပ်သား40တယောက်ဒဏ်ရာရရှိနေတပ်သား123ယောက်ဖြစ်သည့်ဖြင့်အင်္ဂလိပ်တို့အတွက်အတော်ထိပ်နာသည့်တိုက်ပွဲကိုဆိုရပါမယ်။မာလူဘက်မှာလည်းရရှိအနည်းငယ်တက်သားများစွာကြာဆုံးခဲ့ရပါတယ်။မြောက်ကြီးလုံးရင်၅လုံး၊တနက်အလက်300နဲ့တက်သား50ကျော်ကိုမြမတို့ရရှိသွားခဲ့ပါတယ်။အင်္ဂလိပ်ရရှိကိုယေမင်ဝင်းစင်ကမူအင်္ဂလိပ်တို့ဝတီးကန်တိုက်ပွဲတွေကြာဆုံးများပြီးချင်းမုံခံရခြင်း၏အဓိကအကြောင်းရင်းမှာမြမတို့၏တက်အင်အားနဲ့ပတ်သက်၍သတင်းများရရှိခဲ့သောကြောင့်ဖြစ်ပါတယ်။အခုကျွန်တော်ပြောပြနေသောအကြောင်းအရာမှာမူကားအင်္ဂလိပ်ရရှိခိုယေမင်ဝင်းစင်ရဲ့မြန်မာစစ်ပွဲဟူသောမှတ်တမ်းမှာဖော်ပြထားတာပါ။ဟုတ်ကဲ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။